မန္တလေးတိုင်းဒေသကြီးသာစင်မြို့နယ်မှာကျောင်းသားလူငယ်များဗလာငါးတန်နဲ့ပြည်စုံပြီးလူများချေမှာစကားပြောဆိုတဲ့အခါရဲဝံ့စွာပြောဆိုဆွေးနွေးနိုင်တယ်အလေးချင်းကောင်းများရရှိစေရန်မြို့နယ်ပြည်ချာရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနနှင့်အခြေခံပညာဦးစီးဌာနတို့ပူးပေါင်းပြီးလူငယ်စကားဝိုင်းကိုဩဂုတ်လ25ရက်နံနက်9နာရီကအမှတ်နှစ်အခြေခံပညာထက်တန်းကျောင်းသူရင်းရခမ်းမမှာကျင်းပပြုလုပ်ခဲ့ပါတယ်ဒီဥစွာမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဝင်တဲ့ဗိုလ်မှူးဒေသမြင့်ကအမှာစကားပြောကြားပြီးဒုတိယမြို့နယ်ပညာရေးမှူးဦးတင့်ဘော်ကလူငယ်စကားဝိုင်းကျင်းပပြုလုပ်ရခြင်းရည်ရွယ်ချက်များကိုရှင်းလင်းပြောကြားခဲ့ပါတယ်ထို့နောက်မြို့နယ်ပညာရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနဦးစီးအရာချိဒေါ်တင်းတင်းကဦးဆောင်၍လူငယ်စကားဝိုင်းကိုစတင်ရာအထက်တန်းဆင့်ကျောင်းသားကျောင်းသူ၅ဦးတို့ကလူငယ်နှင့်အားကစားလူငယ်နှင့်ကျန်းမာရေးလူငယ်နှင့်ပညာရေးလူငယ်နှင့်စာရိတ်တာလူငယ်နှင့်ယဉ်ကျေးမှုခေါင်းစဉ်များဖြင့်ဆွေးနွေးကြရာတက်ရောက်လာတဲ့ကျောင်းသားကျောင်းသူများတဲ့ကကျောင်းသားကျောင်းသူ၅ဦးတို့ကအဆိုပါခေါင်းစဉ်များနှင့်ပတ်သက်ပြီးမိမိတို့အတွေ့အမြင်များကိုပြန်လည်ဆွေးနွေးခဲ့ကြကြောင်းသိရပါသည်၎င်းတော့အမှတ်နှစ်အခြေခံပညာထက်တန်းကျောင်းကျောင်းအုပ်ဆရာမကြီးဒေါ်လဲလဲစိန်းကကျေးဇူးတင်စကားပြန်လည်ပြောကြားခဲ့ပါတယ်မင်္ဂလာပါရှင်တမီးကတော့ဒီနေ့လူငယ်စကားဝိုင်းမှာလူငယ်နဲ့ယဉ်ကျေးမှုဆိုတဲ့ကောင်းစဉ်ကိုဝင်ပြီးတော့ဆွေးနွေးခွင့်ရတဲ့အတွက်ဝမ်းသာရပါတယ်ရှင်ယဉ်ကျေးမှုဆိုတဲ့စကားနဲ့ပတ်သက်ပြီးတော့ကျွန်မကျောင်းသားလူငယ်တွေကိုတက်သည့်တလောက်လေးဝင်မြောက်ခွင့်နဲ့တည်းဝမ်းသာမိပါတယ်ယဉ်ကျေးမှုဆိုပြီးဆိုတဲ့စကားတွေနဲ့ပတ်သက်ပြီးတော့စကားပြောဆိုတဲ့အခါမှာယဉ်ကျေးကျေးတင်တင်မှုမှုတွေပြောဆိုတတ်ဖို့တွေနဲ့ကိုယ့်ရဲ့ရိုးရဝေဆုံးဖြစ်တဲ့ဝေစားစင်မှုတွေကိုမျက်နှာတတ်ဖို့ရဲ့ဘာသာစကားကိုယ့်ရဲ့အမိဘာသာစကားကိုတတ်မှုထားတတ်ဖို့တွေအတွက်ကိုကျောင်းသားလူငယ်တွေပြောပြခွင့်ရတဲ့အတွက်ဝမ်းသာရပါတယ်ရှင်အခုလိုလူငယ်စကားပိုင်းလေးဖြစ်မြအောင်ကုညီဆောင်ရွက်ပေးတဲ့အရာရှိတွေရောတရားပြီးတော့တက်ရောက်ပြည့်ရဲ့အတွက်ဧည့်သည်တော်တွေရောကျောင်းသားကျောင်းသူတွေအားလုံးကိုကျေးဇူးတင်ကြည်ပါတယ်လို့ပြောကြားအပ်ပါတယ်ရှင်မင်္ဂလာပါများကျွန်တော်ဒီနေ့တော့လူငယ်နဲ့ဇာတိဆိုတဲ့ခေါင်းစဉ်လေးဖြစ်ပါတယ်လူတယောက်မှာအရေးကြီးဆုံးကကျွန်တော်တို့စိတ်ဓာတ်ပါပဲစိတ်ဓာတ်ဆိုတာကလည်းဇာတိကိုပြောခြင်းဖြစ်ပါတယ်လူတွေအားလုံးဇာတိလေးကောင်းမွန်နေဖို့လိုပါတယ်ပြီးတော့ကျွန်တော်တို့ကျောင်းမှာဆိုရင်စီကံချက်တွေထုတ်မယ်ဆိုရင်စိတ်ဓာတ်စီကံပညာဆိုတဲ့အထက်မှာကျွန်တော်စိတ်ဓာတ်ကအရင်ဆုံးလာတာပါလူတယောက်မှာအရေးကြီးဆုံးကစိတ်ဓာတ်လေးပါပဲစိတ်ဓာတ်လေးကောင်းကောင်းမွန်မွန်နေဖို့လားဆိုရင်ပို့ပြီးတော့အဆင့်ပေးပါမှာနေခြင်းပါခဲ့တယ်လူငယ်စကားပိုင်းလေးမှာပါဝင်ပြီးတော့ပတ်သက်ခွင့်ပါဝင်ပြီးတော့ပြောခွင့်ရခွင့်ရတဲ့အတွက်လည်းဂုဏ်ယူမိပါတယ်အထူးပဲကျေးဇူးတင်မိပါတယ်ဆက်လက်၍လူငယ်စကားဝိုင်းတို့တင့်ရောက်လာသူများနဲ့ကျောင်းသားကျောင်းသူများကအသည့်ပညာပေးပြသထားသောနယံကစာဆောင်နှင့်ဓာတ်ပုံများသူတရတစာအုပ်များကိုလေ့လာကြည့်ရှုခဲ့ကြကြောင်းသိရပါတယ်ဒီသတင်းကိုမြို့နယ်ပြန်ဆက်ကပေးပို့ထားခြင်းဖြစ်ပါတယ်